mega la ba chao di ma ka Asus H 61 m e whatever so di kaung a ba phit da le so lo chao lo chao che pya ba me chao di ma meter le ko chao apao nau na chao shi ba le a nau ko chao di ma ground cha da ba le a nau ko chao ground cha da ba le pi lo pi chao power nau ji ba me ก็ได้ก็เช็คไปมั้ยเนี่ยเดี๋ยวไปอ่ะเพชรแล้วเลยสอCPUไม่ปูแล้วป่ะCPUไม่ปูแล้วป่ะสรุปCPUVGo ပြပါဘီရောဆိုတော့ဒီခေါက်ကဗီကိုပြောက်တော့နေသူကျွန်တော်တို့ဒီမှာရုပ်ွက်လုံးဝမထွက်ပါဘူးကျွန်တော်ဒါကျွန်တော်ဗီဂျီချိုးပါဒါဗီဂျီချိုးချိန်ထားပါတယ်ဗီဂျီချိုးချိန်ထားပါတယ်ပြီးတော့ဒါတော့လုံးဝမတက်ပါဘူးအခုကမှချိန်ဆိုတော့ဒီမှာဖန်နဲ့ ကျွန်တော်ဒီ CPU လုံးဝမပူတော့ကျွန်တော်ဒီထားမိတော့ပြီးမှကျွန်တော်ဖန်ဖြုတ်ပြီးမှလုပ်ကြည့်မှ CPU မပူတော့တိပါတယ်ဆိုတော့ထားလိုက်ပါကျွန်တော်ဒီကောင်းကိုကျွန်တော်ပြင်ပြင်ရပါမယ်ဆိုတော့ချက်ပြင်ကျွန်တော်ဗီဒီယိုထပ်ဆက်ပါမယ်ကျွန်တော်လုံးဝမထွက်ပါဘူးခင်ဗျာကျွန်တော်လုံးဝမထွက်ပါဘူးပါဆိုပိုင်းနိုးပါတယ်ရုံးမထွက်ပါဘူးဟုတ်ကဲ့ကျွန်တော်ပြန်လုပ်ပြရပြီကျွန်တော်ပြရပြ
CPU fan day by the power supply fan day by the Okay, so you got it. You don't have a pit on it, so I'll try.